ကျွန်တော်တို့ matrix မှာတိတ်မကြခင်မှာဖွင့်လင်းတော့မယ့် DCDP program အကြောင်းလေးကိုမိတ်ဆက်ပြရစီအဲ့တော့ DCDP program အကြောင်းကိုမပြောခင်မှာအရင်ဆုံး treasury functions အကြောင်းကိုအရင်ဆုံးရှင်းပြနေပါတယ်အဲ့တော့ကျွန်တော်တို့ဒီ treasury function ဟာဒီ finance department တစ်ခုရဲ့အရေးပါဆုံးသော function တစ်ခုထဲမှာပါပါတယ်အဲ့တော့ဒီ finance department ရဲ့ဒီကြီးကြပ်ကုတ်ကဲသူတွေဖြစ်တဲ့ CFO တို့ finance director နောက်တစ်ခါကျတော့ finance manager တွေအတွက်ကတော့ဒီ day to day treasury operations တွေဟာအရင်အရေးပါတဲ့ program တွေထဲမှာပါဝင်ပါတယ်အဲ့ဒီ CFO တူရဲ့ key functions တွေကိုလည်းကျွန်တော်တို့အကြမ်းအင်းအဖြစ်ဆိုရင်တော့ controlling ရဲ့ FPN တွေရဲ့နောက်တစ်ခါကျတော့ treasury ရဲ့ဆိုပြီးတော့အရေးပါတဲ့ကဏ္ဍကြီး၃ခုကိုကျွန်တော်တို့ပိုင်းခြားလို့ရပါတယ်အဲ့တော့ controlling မှာဆိုရင်တော့ကျွန်တော်တို့ရဲ့ဒီ daily financial operation ကိစ္စတွေကိုဆောင်ရွက်တဲ့အခါမှာအဓိကအသုံးပြုရတယ်နောက်တစ်ခါကျတော့ FPN တွေဆိုတဲ့ဒီ financial planning andanalysis ဆိုတဲ့ဒီ future မှာဘာဖြစ်မလဲဆိုတဲ့ဟာတွေကိုကျွန်တော်တို့က focus လုပ်တဲ့အစိတ်ပိုင်းရယ်နောက်ဆုံးတစ်ပိုင်းကကျတော့ treasury ဆိုတဲ့ daily ကျွန်တော်တို့ရဲ့ banking ကိစ္စတွေ cash management ကိစ္စတွေ liquidity တွေ solvency တွေနဲ့ဒီ function တွေအကုန်လုံးကို risk တွေကို control လုပ်မယ် management လုပ်မယ်ဒီ program တွေဆိုပြီးတော့ကျွန်တော်တို့အနေနဲ့ဒီ CFO တူရဲ့ function ကိုအဓိကပိုင်းခြားနိုင်ပါတယ် American နိုင်ငံ Association for Finance Professionals AFP အဖွဲ့အစည်းကနေပေးတဲ့ဒီ Certified Treasury Professional CTP qualification ဟာဆိုရင် Treasury နဲ့ပတ်သက်တဲ့ဒီ specialized functions တွေကိုပဲ focus လုပ်ပြီးတော့သင်ကြားပေးတဲ့ professional title တစ်ခုဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်တော့ဒီ Treasury နဲ့ပတ်သက်တဲ့ functions တွေက daily operations တွေများပါတယ်။အထူးသဖြင့်ကျွန်တော်တို့ cash, banks နောက်တစ်ခါကျတော့ဒီ supply chain တောက်လျှောက်မှာရှိတဲ့ payment system ကိစ္စတွေအဲ့ဒါကိုမှဟို daily operations နဲ့risk management ဘိုင်းဆိုင်ရာတွေကိုပဲကျွန်တော်တို့အနေနဲ့ management လုပ်တာများပါတယ်ဒါပေမဲ့ treasury ကိုကျွန်တော်တို့အနေနဲ့ဒီ daily operations ကလွဲလို့ပေါ့နော်ဒီစီမံခန့်ခွဲမှုဘိုင်းဆိုင်ရာနဲ့ဒီ analytical viewpoint ဒီ strategic viewpoint level တွေမှာအသုံးချလိမ့်မရှိကြပါဘူးအခုဒီ treasury program မှာဆိုရင်တော့စောစောက issues တွေကိုဖြေရှင်းနိုင်တဲ့ပညာရပ်ဘိုင်းဆိုင်ရာတွေအများကြီးပါဝင်လာပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဒီ CFO လမ်းကြောင်းကိုလိုက်နေတဲ့လူတွေအဖွဲ့အစည်းတစ်ခုရဲ့ဒီ senior finance နဲ့ management role တွေမှာနေရယူထားတဲ့လူတွေအတွက်ကတော့ဒီ treasury ပညာရပ်ကအရင်အရေးပါတဲ့program တစ်ခုဖြစ်လာပါတယ်ကျွန်တော်တို့ရဲ့ဒီ CTP program မှာဆိုရင်တော့ဒီ treasury ကို daily operations တင်မကပဲနေပေါ့เนาะဒီ treasury နဲ့ပတ်သက်ပြီးတော့ strategic viewpoint တွေနောက်တစ်ခါ analytical thinking တွေနဲ့ဒီ treasury ကိုဘယ်လိုမျိုးစီမံခန့်ခွဲရမလဲဆိုတဲ့အဆင့်တွေကိုအဓိကဦးစားပေးပြီးတော့သင်ကြားမှာဖြစ်ပါတယ်အဲ့တော့အဓိကအားဖြင့်ပါဝင်မဲ့အကြောင်းအရာတွေကတော့ကျွန်တော်တို့ဒီ working capital management ပေါ့เนาะဒီ supply chain တောက်လျှောက်မှာကျွန်တော်တို့ဟိုပစ္စည်းစဝယ်တဲ့အချိန်ကနေ customer ဈေးကနေပြီးတော့ပတ်စံပြန်ရတဲ့အထိပေါ့နော်ဒီတောက်လျှောက်မှာရှိသမျှ cash flow တွေဘယ်လို manage လုပ်ရမလဲဆိုတဲ့အကြောင်းတွေပါလာမယ်နောက်တစ်ခါကျတော့ဒီ daily နဲ့ monthly yearly liquidity ကိစ္စရက်တွေမှာဟိုဘယ်လိုအဆင့်ပြောင်းစီမံခန့်ခွဲရမလဲဆိုတဲ့အကြောင်းတွေပါလာတယ်နောက်တစ်ခါကျတော့ကျွန်တော်တို့အနေနဲ့ဒီ capital structure တွေ capital structure နဲ့ပတ်သက်တဲ့ issue binds တွေပြီးတော့နောက်တစ်ခါ solvency နဲ့ပတ်သက်တဲ့ကိစ္စတွေဒါတွေကိုလည်းအသေးစိတ်သင်ကြားပေးသွားမှာဖြစ်ပါတယ် treasury operations တွေကိုဆောင်ရွက်နေတဲ့အခါမှာကြုံတွေ့လာနိုင်တဲ့ risk တွေနဲ့ဒီ risk တွေကိုဘယ်လို manage လုပ်ရမလဲဆိုတဲ့ strategies တွေ procedures အကြောင်းလေးတွေလည်းလေ့လာရမှာဖြစ်ပါတယ်ဒီအပြင်မှာဆိုရင်ကျွန်တော်တို့အတွက်အရင်အရေးပါတဲ့ cash flow forecasting and budgeting ဆိုတဲ့ဟာကိုဒီ operation level နဲ့ဒီ strategic level မှာဘယ်လိုစဉ်းစားလဲဆိုတဲ့အကြောင်းလေးတွေပါမယ်။ဒါအပြင်ကျွန်တော်တို့ဒီ CTB ဟာတစ်ကမ္ဘာလုံးမှာရှိတဲ့ best practice တွေကိုအခြေခံပြီးယူထားတာဖြစ်တဲ့အတွက်အခုနောက်ပိုင်းမှာတိုးတက်ပြောင်းလဲလာတဲ့ဒီ technology နဲ့ပေါ့နော်ဘယ်လိုမျိုး treasury ပေါ်မှာဘယ်လို impact ဖြစ်နေလဲကျွန်တော်တို့ technologyကိုကျွန်တော်တို့ရဲ့ဒီ treasury function တွေမှာဘလို့တွဲပြီးတော့အသုံးချရမလဲဆိုတဲ့အကြောင်းအရာတွေပါလေ့လာမယ်။နောက်ဆုံးကျွန်တော်တို့အနေနဲ့ဒီခြုံငုံပြီးတော့ဗောနော်ဒီ treasury department တစ်ခုကိုဘလို့ professional ကြကြ system ကြကြ run ရမလဲဆိုတဲ့ဒီ policy တွေ procedure အကြောင်းတွေပါကျွန်တော်တို့ရဲ့ဒီ treasury program ထဲမှာထည့်သွင်းသင်ကြားပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီ treasury ကိုလေ့လာတဲ့အခါမှာဆိုရင်ကျွန်တော်တို့ရဲ့ daily ပုံမှန်လဲပတ်နေတဲ့ operations တွေတင်းနဲ့မကပဲနဲ့ analysis ပြုလုပ်တဲ့ပုံစံတွေနောက်တစ်ခါစီမံခန့်ခွဲတဲ့အကြောင်းအရာတွေပါအသေးစိတ်ကျွန်တော်တို့ဒီမှာလေ့လာရမယ်။ပြီးတော့ professional ကြတဲ့ professional ဆန်တဲ့ဒီ treasurer တူဖြစ်ဖို့အတွက်ဘာတွေလိုအပ်လဲဆိုတဲ့ skill set တွေကိုကျွန်တော်ရဲ့ဒီ CDP program ကနေအဓိကလေ့လာသင်ကြားပေးသွားနိုင်မှာဖြစ်ပါတယ်